အပထမဥစ္စာပြောကျင်တာတနုံးနေသာသမီးတွေတနုံးနေသာသမီးတွေဟာအခုနိုဝင်ဘာ1ရက်ကနေနိုဝင်ဘာလ30ခု50ရာခိုင်နှုန်းကံအဆူကောင်းမှရှိတယ်အလဲမှရှိတယ်သူတို့ရဲ့စီးပွားရေးတွေပုံမှန်ပဲသွားနေမယ်တူတက်ဆရာရှိရင်နည်းနည်းပါးပါးရှိမယ်ကြာဆုံးဆရာရှိရင်နည်းနည်းပါးပါးရှိမယ်လုံငန်းတာဝန်ဝန်ထမ်းကြီးရာကုမ္ပဏီဝန်ထမ်းအစိုးရဝန်ထမ်းစတဲ့ဝန်ထမ်းလုပ်နေတဲ့လူတွေလည်းသူတို့ရဲ့အလုပ်သူတို့ရဲ့တာဝန်တာတန်းတာဝန်ထမ်းဆောင်မှုတွေဟာပုံမှန်ပဲရှိနေတယ်။အာဏာရလည်းမရှိပါဘူး။တိတ်အကောင်းကြီးတွေမှလည်းမပါဘူး။ဘူပဲလုံငန်းရှင်တွေစီးပွားရေးသမားတွေလည်းရောင်းဝယ်ဖောက်ကလည်းပတ်နေကြလဲဒီတိုင်းမှာပဲပုံမှန်လေးသွားနေပါလိမ့်မယ်။တအားကြီးမြတ်သွားတာတအားကြီးရှုံးသွားတာမျိုးမဖြစ်နိုင်ဘူး။တခုတော့ရှိတာပေါ့လုံလဝတိယဆွဲအားနဲ့ကံတအားကောင်းတဲ့သူကတနှုံးနေဖြစ်နေပြီးကံကောင်းသွားတာမျိုးတွေရှိပါတယ်တိတ်ဇာတာဆန်းလက်ညံ့ပြီးဆွေးလဲဆိုရင်တော့50ရာခိုင်နှုန်းကအထောက်ပံ့ပေးထားတဲ့ဆူဆူဝါဝါမဖြစ်ပါဘူးဒါတနှုံးနေတာသမီးတွေရဲ့စီးပွားရေးအနေထားဘာအလုပ်ပဲလုပ်လို့ပေါ့သူအထွာနဲ့သူစိုက်ကားပဲနင်းနေကားပဲမောင်းမောင်းဟာဟိုတတိပဲလုပ်လို့နော်သူအထွာနဲ့သူစီးပွားရေးပုံမှန်လည်းပတ်နေတယ်လို့မှတ်ပါမနိုဝင်ဘာလပြင်းပြင်းထန်ထန်မှုတွေအစ်တလုံးမဲ့ဆိုလဲလုံးလို့ရပါတယ်ထိမ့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 ်လို့အဲ့ပြီးတော့ပြဿနာမရှိပါဘူးယာသူယာကတူးတက်မှုတွေပြောင်းလဲမှုတွေမရှိသေးပါဘူးရှိခဲ့မဲ့ဆိုရင်တော့နိုဝင်ဘာကြော်ပြီးမှဖြစ်ပါလိမ့်မယ်ဒါနောက်ကြမ်းမာရေးနိုဝင်ဘာလတလာလုံးတနုံးတွေတာသမီးတွေဟာအကျော်နဲ့ပတ်သက်တာခြေတောင်းနဲ့ပတ်သက်တာအင်းနဲ့ပတ်သက်တာအားဓာလေးနည်းနည်းခရုဆိုင်ရမှာကျန်တဲ့ဈာမကြီးဆိုင်ရာတွေကတော့ပုံမှန်ပဲရှိနေတယ်။ဒါကြောင့်ယောဂသုဝေဒနာရှိသေးတဲ့လူတွေကပုံမှန်ဆရာဝန်နဲ့ပြဆေးတောက်ဆေးထားမပေါ့နဲ့။ယောဂဝေဒနာမရှိတဲ့လူကလည်းကိုယ့်ရဲ့ပုံမှန်လေးတင်ကန်လောက်တာတွေဈာမကြီးခရုဆိုင်တာတွေလောက်ပါ။အဲဈာမကြီးနဲ့ပတ်သက်ပြီးတဲ့အထွေထူးပြောစရာတော့တိတ်မရှိပါဘူး။နောက်လူမှုရေးတန်နည်းတွေတာသမီးတွေဟာလူမှုရေးကဏ္ဍတွေအကောင်းဆုံး꽌꽌ပြပြမရှိဘူးခုလှုပ်ရှားကြီးတဲ့တာဝန်ဝတ္တရားနဲ့ပေါင်းသင်းဆက်တန်နေရတဲ့လူမှုရေးနယ်ပယ်တွေမှာပြည်လဲနေမယ်အရှင်ပြည်နေမယ်ခုလာပြီးမိခူတဲ့လူအားကူးတဲ့လူရှိမယ်အဲဒီတိုင်းပဲခုကနေကူညီရတဲ့လူအခုညီတောင်းရတာရှိမယ်ကိုယ့်ရဲ့အိမ်သွေးရေးလူမှုရေးပြဿနာတွေဟာကြီးကြီးကျယ်ကျယ်ထူးထူးခြားခြားစူးစူးတန်းတန်းမရှိသလိုစိတ်အကောင်းကြီးပြောင်းလဲသွားတာမျိုးလည်းမရှိဘူးအခုကြီးတာအုတ်စုနဲ့သွာလာလှုပ်ရှားလှုပ်ကိုင်တဲ့နေရာတွေမှာကိုကအလေအလတ်ကနေပြီးတော့လိုက်ပါခေါင်းဆောင်ရှေ့ထွက်တာတို့သိပြီးနောက်ဆုတ်တာတို့မလုပ်ပါနဲ့ဘာပဲလုပ်လို့မီတင်ထိုင်မှာအစည်းအဝေးခေါ်ပါတိုင်ပင်စရာကြီးတာတိုင်ပင်ပြီးလုပ်ရင်တော့လူမှုရေးမှာအနေနဲ့ပါပါတယ်အဲလူမှုရေးကိစ္စတွေမှာပဲငွေချင်းကားတာရှောင်မှုတို့တယ်တည်ဖို့ဆောင်ရည်ပစ္စည်းတည်ပြီးတာအားဓာရီပစ္စည်းအာမခန္ဓာမလုပ်ဘူးလို့အမှုပညာနဲ့ဆက်နွယ်တဲ့ကိစ္စတွေအတန်သွင်းတဲ့ကိစ္စတွေအဲတရိထားမှာနောက်တင်းလာတောက်ကြနဲ့တတ်ဆိုင်နဲ့ရောင်းဝယ်ဖောက်ကားကိစ္စများတရိထားလုပ်ပါဒါလူမှုရေးမှာနောက်ဒီကာလမှာတနုံးတွေတာသမီးတွေကံကောင်းမှုနေရခြင်းမှုပို့ပြီးတော့တူးတက်ခြင်းနဲ့ဆိုရင်ကြိုက်တဲ့အကြောင်းဝတ်ဘဏ္ဍမျိုးပဲဝတ်ဝတ်နော်ရှောင်ရမယ့်အရာကဒီလာတလာလို့အသားရောင်လို့အဝါရောင်နက်ပြာရောင်အဲ့ဒါလေးတွေဖြစ်နိုင်ရှောင်မှာမဖြစ်လို့ဝေးရမယ်ဆိုလဲနေ့တိုင်းနေ့တိုင်းဆက်တိုက်မဝတ်ပါနဲ့တခုအစားထိုးပြီးဝတ်ပြီးပါနောက်ရှောင်မှုကဒီလာတလာလို့မှာတနုံးနေသားသမီးတွေကခကြီးဝီဝီသွားတာနောက်ဝေချင်းလာတာตวานะปัตตะเตจามายตุยเนปัตตะเตจามายอะลีริตะบิทาบิช่องช้าบุดูบาระนาวอะตางาจีอะตาจีงาจีมะซาบุดาลีมะซาบุดูบาระช่องบูก็ตะนุนี่ตาตะมีนี่กั่นก้าวญินเนซื่อยตะนุนี่หยอดไดบ่เป้จ่อเป้เนลุเตอจ่อบาจ่อเว้ผุตะคุนะหุนาวอะผุยองปั้นตะป่วนนะป่วนนาว
တတိတမျိုးတကြားလေးဖြူပြီးသူအရဟံတိဋ္ဌိအရဟံတိဋ္ဌိအရဟံတိဋ္ဌိဗုဒ္ဓဆေပါနေ့တိုင်းစိတ်ဒါဆိုရင်တဏှုနေသာသမိကြီးဝင်ပါလာတဲ့ကံကောင်းခြင်းတွေကြုံရပါလိမ့်မယ်ထီထိုးခြင်းနဲ့ဆိုရင်လည်းပဲ5 2 3ပတ်လဲအားလာလေးကြိုင်မိထူပါတော့တဏှုနေသာသမိများဝင်ပါလာမှာဒီရနေကင်းအနေကင်းပြီးကြမ်းမာခြင်းချမ်းသာခြင်းကံကောင်းခြင်းပြည့်စုံပါစေလို့ဆုတောင်းလိုက်ပါယခုဆက်လက်ပြီးတော့တနင်္လာသာသမီရဲ့ကံစာတာပြောပါတနင်္လာသာသမီရဒီနိုဝင်ဘာလတစ်လလုံးမှာအထွေထွေအညံ့ရှိတယ်လို့မှတ်တာကံကောင်းပါလေဆိုရင်တော့ရာခိုင်နှုန်းနည်းတယ်35ရာခိုင်နှုန်းလောက်ပါလာတစ်လမှာရပ်ပေါင်း30ရှိတယ်10ရက်လောက်ပဲကံကောင်းပါကြာနဲ့ရက်20လောက်ကအဆူများတယ်ပထမဦးစွာတနင်္လာသာသမိကစီပွားရေးလုပ်နေတဲ့စီပွားရေးတွေယတ္တနာပိတ်ဆို့ခံရတာနောက်ပြန်ရတာအဆင်မပြေတာဝန်သားကြီးရတွေမှာစကားပြောဆိုတာလုပ်တာကိုင်းတာတွေအဆင်မပြေတာမှားယွန်းတာခရီးသွားမဲ့လူများစိတ်ပင်မလူပင်မငွေပင်မမန်းတာကိုယ့်ရဲ့အိမ်နဲ့အလုပ်ထဲမိသားစုထဲမှာကျမကြီးစီပွားရေးလူမှုရေးအထွေထွေအတိုက်ခံတွေပေါ်တာငွေကြီးဆုံးရှုံးမှုတွေများမယ်ရင်းနှီးမြှုပ်နှံမှုတွေများမယ်အကြောင်းကြောင်းနဲ့အကုန်ကြတွေများမယ်အိမ်တော်ကြီးတကားများရံဖြစ်တာတွေတဦးနဲ့တဦးဆွဆွဲပစ်တင်တာတွေချစ်သူသူလျှောက်တော်လမ်းမတားမရခွဲခွာပူပင်တော့ကဒါလေးတွေရှိပါတယ်ကျမကြီးမှလည်းဒီတိုင်းမှာပဲဟာအမျိုးမျိုးသောကျမကြီးပုံမှန်ကောင်းနေတဲ့လူတော်ညံ့သွားတတ်တယ်ညံ့နေတဲ့လူကတော့ပူဆူးတတ်တယ်အလူမူကြီးလူမူကြီးမှလည်းဒီလိုပဲစည်နာနဲ့ပြောစည်နာနဲ့စူတဲ့ဂျားတဲ့ကနေဝေဒနာဖြစ်တာဂျားညက်တာကိုကအကောင်းကုလဲကုညီရသေးတယ်ကိုနောက်ကျောဓာတ်နဲ့ထူတာကို့ဘောမှာကိုကကောင်းခဲ့တယ်ဘလောက်ပဲဒီချိန်မှာအမုန်းတရားတွေပွားလာတာလူမှုရေးစီးပွားရေးကျန်းမာရေးနဲ့အတူလောကကရတာတွားလာတာနေရထိုင်ရတာတာရီသမီးရွှေရီမျိုးရေးချစ်သူနှလုံးသားပညာနောက်ဖီသာဖီသာဆာမွဲဖီသာပင်နန်းဖီသာအလုံးဟာခက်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 ရစားရဒါမှမကြောက်ပါနဲ့ကောင်းတဲ့ရက်တွေလဲဒီတစ်ပတ်ထမရှိပါတယ်အဲဒီကောင်းတဲ့ရက်တွေကဘုဒ္ဓဘူးချက်နေကြာတော်ပရိဆိုတဲ့ရက်မျိုးတွေရက်တတ်တပတ်မှာအဲဒီရက်မျိုးတွေကမိမိအတွက်အကောင်းဘက်ကိုလှဲ့တဲ့ရက်တွေဒါကြောင့်အဲဒီဘုဒ္ဓဘူးစနေကြာတပရိဆိုတဲ့ရမျိုးတွေမှာဖြီဆူတာတွာလာတာရောင်းဝဲတာအကြံစီပြုတာလေးတွေလုပ်ပေါ့အဲဒီဗုဒ္ဓဘုရားကြီးစနေနေ့နာနေနဲ့ပူပေါင်းပြီးလှုပ်ရှားစီတာလေးတွေလုပ်ပါပြီးတော့လဲဒီကာလမှာညံ့နေတယ်ငါတော့ကံစာတာကြီးညံ့နေတယ်ဆူနေတယ်ဆိုအားငယ်သွားစရာအကြောင်းမရှိကံကိုပြင်တတ်ရင်ညံ့ပါတယ်ဆိုတဲ့ဟာကောင်းလာတယ်ကောင်းတယ်ဆိုတဲ့ဟာပူပေါင်းသွားတယ်မပြင်မဲ့နေရင်တာဥပဒုပြစ်ဆက်လက်ကထားပြီးဥဆူတာခလုတ်လေးတိုက်လိုက်တာမာမှုတဲ့အနာလေးကရင်ပြီးဆေးရုံရောက်သွားတာပြင်လိုက်မယ်ဆိုခလုတ်တိုက်လိုက်တယ်တိုက်လိုက်တဲ့အချိန်မှာပဲအဲတိုက်လိုက်တဲ့အနာဒဏ်ရာကိုချက်ချင်းကုတာကာဝဲတာအဲ့တဘောမတိုက်အောင်တရီထားသွားတာအဲ့တဘောပြောတာအဲ့တော့ဘာလုပ်ရမလဲတနင်္လာသာသမီဒီကာလမှာပထမဦးဆုံးအနေနဲ့ရှောင်မှုပေါ့အနုတ်ထုတ်ခုံးထုတ်အင်းဒီမဝစ်ပါနဲ့ဟာမိဘူးကျွန်းထားတာလေးမိပောက်ထားတာလေးကြောပြဲတာလေးမဝစ်ပါနဲ့နောက်အိမ်ထဲမှာအလုပ်ငန်းထဲမှာမိမိရဲ့ကုမ္ပဏီမှာအလုပ်မှာတာယာနာပြောပဲရှိတဲ့စကားပြောပါအတိတ်ကောင်းနမိကောင်းစကားပြောပါဒေါသနဲ့ရှင်တာတောကနဲ့ရှင်တာမလူလက်အပ်တဲ့စကားတွေတခြားလူကိုမလူလားတဲ့ဉာဏ်လူတဲ့ဟာတွေမလုပ်ပါနေကြီးပါကြီးတွေယူသေးပါနေ့တင်မိမိဘာသာရကောင်းမှုကုသိုလ်များများလုပ်ဗုဒ္ဓဘာသာလူမျိုးတွေကတော့ဒီချိန်မှာပိတ်များများရတလာလုံးကြားတဲ့ပိတ်တွေဒါနာပိတ်တွေရနာတုတ်တွေမေတ္တာတုတ်တွေပုပ္ပနာတုတ်တွေဒါဥယုတင်တဲ့ပိတ်များများရပိတ်ကအဟံတာပဲပြီးတော့ခုံတော်ကိုဘတပါးဟုတ်တပါးစိတ်ရဟန်းတပါးတမန်တမောတပါးဝိဇ္ဇာဇနာတမန်တော်သူကတော်တပါးစီတနည်းကူပါ
တလာလုံးစစ်အဲ့ဒါဆိုရင်အညာဆိုးဦးတွေကျွန်တော်ပြောခဲ့တာတွေမဖြစ်ပါဘူးဖြစ်တာတော့တည်တည်ပဲဖြစ်သွားမယ်အကြီးမဖြစ်ဘူးနှစ်တင်ငါးတွေလွတ်မယ်ခုံတော်ဘူးပါစိတ်မယ်အိမ်မှာနေတိုင်းနေတိုင်းပန်းရည်ရစီပြီးဆွန်းနေကမယ်ပေးပြီးရွတ်မယ်အထီးကဘရားကျော်ဖဲကျော်မပြောသည်အဲ့ဒါလေးသူပြင်းလူတစ်ခွက်မွေးနေတိုင်းလှူမှာဒါအစီအစဉ်လေးတွေပေါ့နော်အဲ့ဒါလေးတွေလောက်ပါနောက်ဆောင်မှုပေါ့ဆောင်မှုကတော့ဒီကာလမှာတနင်္လာသာသမီတွေကဘယ်ပဲသွားသွားလာလာမိကလေးဆိုရင်ရေမွေးဆွတ်သွားလက်နှစ်ဖက်အခုံးနှစ်ဖက်ခေါင်းနှာခါးနေပန်းနေဆူသွားကော့ကော့ရော့ရော့တတ်တတ်ရရသွားယောက်ျားလေးတွေဆိုလည်းဘဲသွားသွားချောကလက်အခုထည့်သွားမထည့်နိုင်ဘူးဆိုရင်ကော်ပီမိတုတ်တထုတ်ထည့်သွားငွေတထောင်နာတထောင်နာအိမ်ထဲမှာအတိတ်ချက်ချုပ်တခုတော့ဝယ်ရှာပြီးထည့်သွားလို့တော့ဘဲတော်တော်ဘဲလာလာတုကတော်တုကတော်တုကကတော်တုကတော်နဲ့ရွတ်ပါအာဒီကာလမှာထီထိုးခြင်းနဲ့ဆိုလို့ရှိရင်ခွန်36ဆိုတဲ့ပတ်လဲအာထူပြီးပါထူလို့ရပါတယ်ဒီပေါက်ကလည်းရှိပါတယ်အဲတော့တနင်္လာနေ့နံသာသမီတွေနဝမတလာလုံးဘေးရန်ခင်ပြီးကြာမှချမ်းသာကံကောင်းကြပါသည်လို့မေတ္တာပို့ပါတယ်ဆက်လက်ပြီးအင်္ဂါနိဗ္ဗာန်သာသမီတွေအင်္ဂါနိဗ္ဗာန်သာသမီတွေကဒီနဝမလတလာလုံးမှာ85ရာခိုင်နှုန်းကံကောင်းတာထိတ်သက်ခွန်အားကြီးမြင့်နေမယ်ပျော်ရွှင်နေမယ်ရဲရင်နေမယ်တတ်သိရှိနေမယ်တောတော်လာလာလှုပ်လှုပ်ရှားရှားအလုံးကအရှင်ပြည်မှုတွေဆက်သွယ်မှုတွေအဖြေထွက်နေတာခြောက်မွေးကိစ္စတာယုံကိစ္စဒီသာကိစ္စအောင်မြင်မယ်ဘာပဲလုပ်လို့ပျော်ပျော်ရွှင်ရွှင်နဲ့စီးပွားတက်နေမယ်ရောင်းဝယ်ဖောက်ကားခုံတဲ့တွေအရှင်ပြည်မယ်အမြတ်များမယ်ဝန်သားရေးရတဲ့ယာတုတို့အလုပ်တို့လုပ်ပိုင်ဝင်တို့မယ်နိုင်ငံတကာရောက်နေတဲ့အင်္ဂါသာသမီတွေအလုပ်ရတာနေထိုင်ခွင့်ရတာကျမ်းမာချမ်းသာတာပျော်ရွှင်တာတွေဖြစ်မယ်မိမိကြောင့်မိသားစုနဲ့ပတ်ဝန်းကျင်ဒီကူမောင်တို့မှချစ်သူကိုကကူညီနိုင်တယ်လို့ကိုလည်းအကူအညီရလိမ့်အိမ်တော်တွေအိမ်တော်ကြီးတာယာမယ်နှလုံးသားနဲ့အခြေခံနဲ့ငယ်ရွယ်တဲ့လူပြူတွေချစ်သူနှလုံးသားကိစ္စတွေအမှုနည်းစပ်ပျော်ရွှင်လာလိမ့်မယ်။အိမ်ဝင်တာအလုပ်ဝင်တာယာရုရတာဆောင်ဝဲအောင်တာတွေဖြစ်ပေါ့။လူမှုရေးကိစ္စတွေမှာလည်းနာမည်ခုံတရင်တူတာတွေအကူအညီရတာတွေပျော်ရွှင်တာတွေနဲ့ကြုံတွေ့ရမှာဖြစ်ပါတယ်။ဘာဒီကာလမှာစိတ်ကောလူရောတက်ကြွလန်းသန်းပြီးဘာမစုဖြစ်နိုင်တဲ့ဘာမစုကံကောင်းနေတဲ့အထောက်ပံ့ပျော်ရွှင်မှုတွေနဲ့ဖြတ်သန်းရမှာဖြစ်ပါတယ်။တည်ထားမယ့်အချက်လေးတစ်ချက်ရှိပါတယ်။နွေပါလာ15 16 18ဆိုတဲ့3ရက်အသောမတော်တလန်းအစာမတော်တလို့အစာအစိတ်တင်တာအစာမလာအသောမတော်တဲ့အတွက်စစ်စည်းခံတာပစ္စည်းပြောက်တာဒါတစ်ချက်ရှိတယ်။နောက်28 28 29ဆိုတဲ့ရက်တွေမှာတခိုးခါတာငွေကြေးတွေမာယွန်တုံးဆွဲတာပျောက်ဆုံးတာညော်နေတာဖြစ်တတ်ပါတယ်။ကျမကြီးဆိုင်ရာဒီမှာလည်းဒီကာလမှာကားမောင်းတာဂရုစိုက်ပါကာမမောင်းတဲ့လူတွေကတော့မိမိရဲ့အိမ်မှာပဲခွေးတွေကြောင်နေကြိုက်ခါတာလို့တရိစ္ဆာန်တကောင်းကောင်းကြိုက်ခါတာလို့တရားစစ်ဂျူနဲ့ပတ်သက်ပြီးတတိထားပြီးတာဒါတွေလောက်ရပါအရှောင်းအနည်းအနက်ကလွန်ကျန်တာတွေဝတ်လို့ရပါအားလုံးအရှင်ပြေပြီးတော့ပန်းပွင့်ရအောင်ပန်းပွင့်ပါတာတွေအခက်အလက်ပါတာတွေထောင်းလိုက်မြင်းနေတတ်တရားဝတ်ပြီးပါနောက်ထီထူးမယ်ဆိုရင်တော့မိမိတို့ဒီကာလမှာ53ဆိုတဲ့ပတ်လဲမွေးနေ့ဒီမှာကန်ဆန်းပြီးပါမိသားစုစီးပွားရေးလူမှုရေးကျန်းမာရေးတိုးတက်ပြီးအတိုင်းဝိုင်းကိုကူညီနိုင်တဲ့အချိန်မိမိရဲ့အဖွဲ့အစည်းတွေကိုကူညီနိုင်တဲ့အချိန်နိုင်ငံတကာတွာလာလှုပ်ရှားတဲ့အချိန်နိုင်ငံခြားရောက်နေတဲ့လူတွေအရာရာတိုးတက်တဲ့အချိန်ဖြစ်နေတယ်သို့တော်လဲကုံတွယ်ရေးကိစ္စများကုံတွယ်ကိစ္စများတတိတိထားပြီးလောက်ဖို့လိုအပ်ပါလားဒါကြောင့်ဒီနိုဝင်ဘာတလလုံးဘေးရန်ကင်းပြီးကံကောင်းခြင်းနဲ့ဆိုရင်အေဃာသာသမီများ
အင်္ဂါနေ့ရောက်တိုင်းပုံသီးပါတဲ့အစားအစာနို့ပါတဲ့အစားအစာတရားဖရားမှလှူပါဖြစ်နိုင်ရင်ဖရားသီးသီးတွေတော်ပြီးလှူတမ်းပါဒီကာလမှာသေပဋ္ဌာန်များများရွတ်ပြီးနေ့တိုင်းနေ့တိုင်းနမောတတဗဂဝါတော်အထာတော်တမန်တမှုတတနမောတတဗဂဝါတော်အထာတော်တမန်တမှုတတပတိတပတ်နှစ်ပတ်သုံးပတ်ဆိတ်ပါတခြားဘာသာဒီနဲ့ပတ်သက်တဲ့ဘာသာကြားများမိမိတို့ရဲ့ဘာသာရပရိသေရွတ်ပါပရိသေထိတ်ပါနတ်လေးငါးလေးလွတ်ပါသင်္ခါသာသမီးတွေရုပ်ဝဏ္ဏရောသာနာရောပြည့်မြောက်ဒီကံကောင်းတဲ့ငွေမာလာတလဖြစ်ပါလေအားလုံးသင်္ခါသာသမီးများဒီစဉ်ပြီပါမှာကြာမှချမ်းသာလူရပြည့်စုံကြပါစေဆက်လက်ပြီးတော့ဘုဒ္ဓဘုရားသမီးများကံတရားပြောပါဘုဒ္ဓဘုရားသမီးတွေဘယ်လူမျိုးပဲတဲ့ရွယ်ပဲဖြစ်ဖြစ်ပေါ့နော်အခုကျွန်တော်ပြောတာကြီးအကျုံးဝင်ပါလေဘာသာရေးနဲ့လည်းမဆိုင်ပါဘူးလူမျိုးရေးနဲ့လည်းမဆိုင်ပါဘူးဘုဒ္ဓဘုရားသမီးတွေကတော့ဒီလမှာဩဇာအာဏာကြီးတာတကူးကြီးတာယာထူးတူးတာစီးပွားရေးသမားတွေစီးပွားတူးချဲ့ရတာအလုပ်ယာထူးနဲ့ရဝန်တန်းကြီးရတယ်ဆူရတာတစ်သေးတစ်ကြွယ်မိတ်ဆွေတွေကူညီတာအကြည်မှုတွေကူညီတာအောက်လူတွေလေးစားတာနောက်ချီးပွားရေးလူမှုရေးတွေလက်ဆောင်တွေရတာကိုယ့်ရဲ့သွားတာလာတာရောင်းတာဝယ်တာတွေအရှင်ပြေတာအမြတ်ဆုံးများတာပြီးတော့ကျမ်းမာရေးဆိုင်ရာတာတာရာရာလှလှပပပဲမိမိရအောင်သူများကိုကူညီနိုင်တဲ့အနေထားတွေကျမ်းမာရေးညံ့နေပါတယ်ဆိုတဲ့လူတွေတောင်ခြေကောင်းဝါကောင်းတမားကောင်းတွေ့သွားလိမ့်မယ်နော်ကျမ်းမာရေးလက်တောင်းတော်မူကျန်တဲ့အိမ်တော်ရေးလူမှုရေးတာယာမယ်မိသားစုရေးရာအိမ်သွေးရာထောက်ပြန်ကူညီနိုင်တာလေအတိတ်တပံဆောက်လုပ်နိုင်တာလေကိုကြောင့်မိသားစုလူမှုရေးတွေတိုးတက်တာလေပတ်ဝန်းကျင်လူမှုအဖွဲ့အစည်းတွေမှာခေါင်းဆောင်ဖြစ်တာကိုကဥဆောင်ပြီးတော့လုပ်ကင်ပေးနိုင်တာနောက်ကိုကြောင့်မိသားစုတွေပတ်ဝန်းကျင်တွေလူမှုအဖွဲ့အစည်းတွေမှာတိုးတက်ထွန်းကားတာအားလုံးကကိုကိုအားကိုးတာယုံကြည်တာကိုရဲ့ဩဇာအာဏာသက်ရောက်မှုနဲ့ကိုမိခုအားကိုးတာလေကြုံရမှာဖြစ်ပါတခါတရံတော့အတိုက်ခံလေးတွေအနည်းငယ်ရှိပါတယ်အားသာဘယ်ကာလတွေလဲဆိုရင်4ရက်5ရက်14ရက်15ရက်21ရက်22ရက်အဲဒီရက်မျိုးတွေမှာအတိုက်ခံဖြစ်တာတွေအမားယွန်းဖြစ်တာလေးတွေနည်းနည်းကြောက်ကစားလေးတွေရှိပါတယ်အနည်းတော့မရှိပါဘူးနောက်ဒီကာလမှာထူးထူးချွန်ချွန်ပဲထီပေါက်တာတွေအများရတာတွေရင်ကားဝင်တာတွေလက်ဆောင်ကောင်းရတာတွေနဲ့ကြုံပြီးတော့နိုင်ငံတကာသွားမဲ့လူများအင်တာဗျူးဆောင်မှုရဲ့ဗီဇာတွေအောင်ပါလိမ့်မယ်။သင်တန်းဆောင်မှုရဲ့ယာထူးနဲ့ပတ်သက်တာတွေတိုးတက်ခြင်း၊တိုးချဲ့ခြင်း၊ဖြည့်ဆူရခြင်းတွေဖြစ်ပါလိမ့်မယ်။ရွှေငွေ၊ဂုံတိတ်ခါ။နောက်လက်ဆောင်ကောင်းဒါတွေရရှိတဲ့အချိန်မှာရှောင်းတရားကတော့အထွေထူးတော့မရှိပါဘူး။အထူးကဘာရှောင်းတင်လဲဆိုရင်တော့အနဲ့ရောင်အနီရောင်တွေဝစ်ပြီးတော့ဘုဒ္ဓဘူးတနုံးတွေရမျိုးတွေမှာညှပက်သွားလာတာရှောင်းပါအားလာရတော့မိမိအတွက်ကျမကြီးနဲ့လူအဖွဲ့အစည်းအမှားယွန်းဆွဆွဲတတ်ပါလားပြည်ပမှာရောက်နေတဲ့ဘုဒ္ဓဘူးသားသမီးတွေအတွက်ကတော့နေထိုင်ခွင့်ရတာနိုင်ငံပြောင်းဝင်ရသွားတာအလုပ်ရသွားတာယာထူးရသွားတာဖြစ်ပါလိမ့်ငွေကြေးတွေအဟောင်းတွေလည်းဝင်လာမယ်အသစ်တွေလည်းရမယ်အထောက်ပံ့တွေရမယ်လုပ်ငန်းတူးချက်နိုင်တယ်နောက်ဆောင်မှုကတော့ဒီကာလတွေမှာအဖြူရောင်ပန်းရောင်နောက်အရောင်နှမျိုးသုံးမျိုးရောတာတွေဒါတွေဝတ်ပါမိကလေးတွေဆိုရင်ဒီကာလတွေမှာဘဲတော်တော်ဘဲလာလာမိမိတို့ရဲ့အိတ်ထဲမှာအမွေးရေရေမွေးလက်ကိုက်မွာဒါလေးတွေထည့်သွားပါမိကြီးဖာကြီးတွေကိုကူညီပေးပါရှစ်ပြီးရေပြီးဒုက္ခပြီးရှိနေတဲ့လူတွေကိုကူညီပေးပါပုံမှန်တိုးတက်လာတာတွေ့ရပါတရားဖရားမှာဗုဒ္ဓဘုရားရောက်တယ်ဆွမ်းသုံးပွဲအကျော်သုံးပွဲတောက်တော်ရီသုံးပွဲလှူပြီးတော့အရဟံဒိဋ္ဌိအရဟံဒိဋ္ဌိအရဟံဒိဋ္ဌိနဲ့ဗတိတန်နေကိုဆယ်ပါးစိတ်နိုင်ဒီလမှာထူးခဲ့တဲ့ကံကောင်းမှုတွေရရှိသွားမှာဖြစ်ပါတယ်ပြည်တွင်းပြည်ပါခရီးရှိတယ်သွားပါမိဘဘုရားဆရာသမားတွေနဲ့ပတ်သက်ပြီးကုညီပေးပါကောင်းကျိုးဆန္ဒပေးဝါပါလိမ့်မယ်ဗုဒ္ဓဘုရားနဲ့တာသမီအားလုံးဘေးရန်ကင်းကျမ်းမှချမ်းသာကံကောင်းကြပါစေ။အကယ်၍ထီထူးမဲ့ဆိုရင်ဗုဒ္ဓဘုရားသမီးများဒီကာလမှာ6
6-5ပတ်လဲမွေးနေ့ဒီမှာထိုးပေးပါဆက်လက်ပြီးတော့ကြာသပတိသာသမီများပြည်ရင်းပြည်ပါမှာရှိတဲ့ကြာသပတိသာသမီများဒီလမှာထွန်းထွန်းကားကားတာတာရရပြည်ပြည်စုံစုံပျော်ပျော်ရွှင်ရွှင်အမွေရတာတွေအမြရတာတွေခီပေါက်တာတွေဆူရတာတွေအထောက်ပင်ရတာတွေဗန်ချင်းဝင်ရတာတွေအလုတ်ထဲမှာလဲတာတာရရပဲရန်နေကင်းသွားပြီဟာကုညီသားတွေပေါ်လိမ့်မယ်စီးပွားရေးဆိုင်ရာတွေဝေကြီးဆိုင်ရာတွေတူတူတက်တက်ထုံထုံကားကားဖြစ်လိမ့်မယ်အဟောင်းတွေလည်းကောင်းလာမယ်အသစ်စီးပွားရေးလည်းတူးချက်နိုင်တယ်ကုံတွေပွဲသားတွေလည်းအဆင်ပြေတယ်တခုပဲရှိတယ်ကုံတွေလမ်းကြောင်းအဲအဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းသတိထားလုပ်ကင်မှုလိုတယ်ဝေကြီးဆိုင်ရာစီးပွားရေးလူမှုရေးကျန်းမာရေးအားလုံးတူးတက်တဲ့ကာလပါပဲကျန်းမာရေးနဲ့ပတ်သက်ပြီးတော့ဘိုက်လူစုပိုင်းဆိုင်ရာအင်္ဂါရနှာခေါင်းလဲကြောင့်အဆုပ်နှလုံးဒါလေးတွေအားနည်းမဲ့အန္တရာယ်မရှိပါဘူးမိကလေးငယ်လေးများပြေးဝါနဲ့ပတ်သက်တဲ့ပြဿနာလေးရှိတယ်တတိနားလဲတဲ့ဆရာဝန်နဲ့တိုင်ပင်လိုက်ပါကျန်တဲ့လူမှုရေးကိစ္စလူအများရဲ့လေးစားခြင်းအားကိုးခြင်းခံရမယ်ကိုကိုနိုင်လဲပဲလူမှုရေးအတိုင်းအဝိုင်းတွေမှာတောတော်လာလာလှုပ်လှုပ်ရှားရှားတွေလှုပ်နေမယ်ဘာသာရေးကိစ္စတွေလှုပ်နေမယ်အလူဒါနတွေလှုပ်နေရမယ်ကထင်ရာဒီမိတွန်းပွဲတော်နဲ့သူကထင်ရာဒီမှာကိုကနေဥဆောင်လောက်ရတာတွေကထင်ခင်းပြတ်တော့သွားတာတွေအလူကြီးတွေလှုပ်ဖြစ်သွားတာတွေဖြစ်လိမ့်ဖျားဘူးကြီးလည်းသွားဖြစ်လိမ့်ပြပမှာရောက်နေတဲ့ကြောင်သေးသားသမီးများအလုရတာရာသူရတာတင်နှန်းအောင်တာနိုင်ငံတခုရွှေ့ပြစ်တာနမနိုင်ငံမှာရှိတဲ့မိကြီးဖာကြီးသားသမီးတွေကိုခုနေနိုင်တာပြည်တွင်းမှာရှိနေတဲ့လူများကလည်းပြပမှာရှိတဲ့မိသားစုသားသမီးမောင်နှမတွေအတွက်ထောက်ပံ့နိုင်တာအဲ့လိုအပြန်အလှန်ကန်ကောင်းတာအိုးအချာမီရောင်းဝယ်ရေးသမားတွေအရှင်ပြေမယ်။ကြောင်းမြေရနာရောင်းဝယ်ရေးအရှင်ပြေမယ်။တတိထားမှာကတော့အစုရှယ်ယာသတ်တူလုတာ။ချွေငွေလေရခြင်းလေးမြုံနာမှုရေချောင်းလေချောင်းလုတာတွေရှောင်းပါ။ခြေကစားတာတွေရှောင်းပါ။ကြံတဲ့ပြဿနာတော့မရှိဘူး။ဝေးရမယ်အဝတ်တရားတော့ဒီအချိန်မှာအယောင်2မျိုး3မျိုးရောတာတွေဝတ်ပါ။အဖြူရောင်ကြီးပြားရောင်မယန်းရောင်ပေတာရောင်လေးတွေဝတ်ပါ။အပွင့်အခက်ပါတာတွေလူကိုယ်တစိတ်ကောင်းတာတွေဝတ်ပြီးပါထိထိုးမဲ့ဆိုရင်တော့တင်းနဲ့လေးပတ်လဲထိုးပြီးပါမွေးနေ့ဒီမှာထိုးပါစီးပွားရေးပါတယ်အလုပ်တွေအကိုင်တွေတူးချက်မဲ့အရေးကြီးတဲ့ခိစ္စတွေဆောင်ရွက်စာတမ်းတွေမင်္ဂလာဆောင်ခိစ္စစီးသက်ကြောင်းလန်းခိစ္စနိုင်ငံသားခရီးသွားမှုခိစ္စစားတာတွေကိုဆောင်ရွက်တော့မဲ့ဆိုရင်အကောင်းဆုံးကတော့ဆယ်နေနေ့ဆယ်နေဝန်းနဲ့ဆယ်နေနေကြရုံးပိတ်ရက်တွေဖြစ်နေတော့ကြာသပတိနဲ့အင်္ဂါမှာလုပ်ပါကြာသပတိသာသမီမှာဒီလမှာဘုဒ္ဓေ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 ာနဲ့ပရိစ္ဆေဘစိတ်ပါနေတဲ့ဝင်ဝီကာတာဝင်ဝင်တဲ့ကာတာတပ္ပဇယမင်္ဂလာပထဝီဇယမန္နာဝိတ္တပမန္နာရှင်သူရိကာတာတွေရွတ်ပြီပါဓနာသိတိဆန်းဖြတ်တဲ့ကိုရနေမှာမဟာဝိတ္တပမန္နာကြီးရွတ်ဖတ်ပြီပါကောင်းကျိုးသနာပြေဝပြီးကံကောင်းတဲ့အခြေဖြစ်ပါလေဘလူဒိုင်းလာတော့မဟုတ်ပါဘူးကြာသပတိတက်မှာလည်းတချို့အကြောင်းကြောင်းနဲ့ဆူဆူဝါးဝါးဖြစ်တာလေးရှိကောင်းရှိပါအဲ့ဒါလို့ဆူဆူဝါးဝါးဖြစ်တဲ့လူတော့ကဲထုတ်မဲ့လူပေါ်ပါလိမ့်မယ်ကိုယ့်အတွက်အကူအညီမဲ့သူပေါ်လာပါလိမ့်မယ်အားမငယ်ပါနဲ့မိမိတို့ရဲ့တတ်ဆိုင်ရာဘာသာတရားအရာစုမုံကောင်းနေတောင်းပါမေတ္တာတွေထားပါစိတ်ခွန်အားတွေပင်ထားပါအလုံးကြသည်နိနာကဘာသူကွာသားနိုင်ငံသူနိုင်ငံသားရေဘေးရန်ကင်းပြီးကြားမှချမ်းသာကံကောင်းကြပါစေဆက်လက်ပြီးတောက်ကြနိနာသာသမီတွေအကြောင်းပြောပါပြည်ရင်းပြည်ပကဘာမှာရှိတဲ့တောက်ကြသာသမီတွေဒီကာလမှာစီးပွားရေးအရာတော့တူတူတက်တက်ထွန်းထွန်းကားကားဖြစ်မယ်ဒါပေမဲ့အကုန်လုံးမဟုတ်ဘူးတစ်ဖက်ကတောကလည်းနဲ့အပူလည်းနဲ့အတိုက်ခံနေနဲ့မိမိရဲ့လုပ်ငန်းဝင်ထဲမှာအလုပ်ထဲမှာမကြည်လည်တာတွေအိမ်မှာမကြည်လည်တာတွေအတိုက်ခံနေအပြောမအဆူမအလုံမဖြစ်တာတွေစိတ်နာဟုဝေဒနာဖြစ်နေဆော်ကားခံရတာတွေမိမိတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူမှုရေးသားသမီးမောင်နှမဝန်ထမ်းရေးရာအလုပ်သမားရေးရာကုမ္ပဏီတစ်ထည်ဒါတွေနဲ့ဆန့်ကျင်တာတွေကိုကဘလောက်ကောင်းကောင်းကိုယ့်ပေါ်မှာဆန့်ကျင်ပုတ်ခတ်တာတွေအပူတော်ကဖြာပါတာများတဲ့စီပွားရေးပဲ။ရောင်းမဝယ်မှမဖြစ်အောင်သတိထား
အဓိကတော့ရွှေငွေကိစ္စ၊ကြောက်တံပရမယကိစ္စ၊တယ်ယူပူဆောင်ရေးကိစ္စ၊တိတုတ်တံကိစ္စ၊အမှုပညာကိစ္စ၊အတန်ထွက်ပစ္စည်းကိစ္စ၊သားငါကိစ္စ၊ကားကိစ္စအဲ့ဒါကြီးရှောင်ရမှာအဲ့ဒီထဲဝင်ပါရင်တော့စီးပွားရေးတွေဆုံးဆုံးမြုပ်သွားလိမ့်နောက်ကျမ်းမာရေးဆိုင်ရာမတော်တဆခွဲစိတ်ကုသခံရတာမျိုးတွေရှိသလိုပုံမှန်ကျမ်းမာရေးကောင်းနေတဲ့လူတွေလည်းအနည်းနဲ့အများစီးပွားကုသခံရတတ်ပါလားကျမကြီးညနေလူကြီးလေအဲနည်းနည်းလေးသတိထားမှဖြစ်ပါလူမှုရေးကိစ္စမိမိနဲ့မိသားစုပတ်ဝန်းကျင်အတိုင်းဝိုင်းမှာစကားနည်းနည်းပြောအလုပ်များများလုပ်အမားကင်းအောင်နေမိမိအပေါ်မှာအကောင်းမမြင်သလိုအဆိုးမြင်ဝါဒနဲ့ဝိုင်းပြီးတော့ဒီတီလုံတော်တာတွေဒုက္ခပေးမဲ့အကြောင်းအရာတွေရှိနေတတ်ပါတယ်အထူးသဖြင့်သားရီသမီးရီရွှေရီမျိုးရီအဖေကိစ္စအမေကိစ္စမောင်နှမကိစ္စတဘာဝဘေးကိစ္စရေဘေးကိစ္စဆုံရှုံနှင်းနာထားတဲ့ကာလကြဆုံရှုံမှုတွေရှိပါတယ်အဲဒီကာလကြဆုံရှုံမှုတွေဟာအခုဒီလထဲမှာကိုယ့်ရဲ့ဘယ်လိုပြောကျင်လဲဆိုတော့ပဇွန်စိတ်ကောင်းပေါ်အုပ်ခဲလာတယ်လို့တခြားအပူတော့ကပြဿနာငွေကုန်ကြီးကြပြဿနာတွေဟာဒီလထဲမှာမရှိတာမရှိတာဟုတ်ပြီသလိုတစ်ခုတစ်ခုကုန်ကြလာတာဖြစ်ပါလိမ့်မယ်။အဲတော့ကျမ်းမာရေးလူမှုရေးစီးပွားရေးညံ့တယ်လို့ဘာသာရေးကိုလည်းတည်တည်ချာချာလုပ်ဖို့လိုပါတယ်။ဘာသာရေးတွေအထိတ်အလုံးမဲ့လုံးလိုက်ပြတ်သွားလိုက်အတိုက်ခံနေများလိုက်ဒီလိုရှိတတ်ပါတယ်။အော်ဆောင်းရန်ရှောင်းရန်ကတော့နံပါတ်၁ပိတ်များများရွတ်ပါ။ကြားတဲ့ပိတ်တာရွတ်အခုရဲ့ဘာသာရနံပါတ်၁ဘုံတော်ခူပါအရဟံတပတ္တမန္တမုတ်သောဝိဇ္ဇာဇနတမန္တောကုပ္ပစိတ်တရဏဂုံသုံးပါးစိတ်ပြီးရင်ဝင်းနေဒီမှာဖြစ်နိုင်ရင်တတ်တတ်လို့စားငှက်ကလေးတွေငားလေးတွေစားလေးတွေလှုပ်ဖျားသည်တက်အိမ်မှာအထိတ်ကောင်းနမိတ်ကောင်းပြောဆိုနေထိုင်ဆက်ဆံအနုဆုပ်ဂုံဆုပ်ဥပြဲအိမ်ပြဲဥကွဲဥပေါက်ဒီကြောင်ကွဲဒီလုံးကွဲရက်တောင်အပြက်နာယူတက်ခဲအပြက်အာအလိုက်ဆုံးပြညအလင်းမီဆလိုက်မီရေလူကထိန်ရာစီနဲ့သူကထိန်သင်္ကန်းကတာတွေတန်တဲ့သလောက်ချိန်မီမြန်မြန်ပန်းမြန်မြန်နဲ့အလင်းမီတူတာတွေလုတ်ပါအားရဆိုရင်တောက်ကြသားသမီးတွေအညာအဆူလွတ်ပြီးကန်ကောင်းသွားပါလိမ့်မယ်နေ့တိုင်းနေ့တိုင်းကန်ကောင်းမှုကတော့တောက်တော်ကြီး6ခွက်လှူပါတတိဆုံးကပ်ပါပေးရွတ်ပါအားရဆိုရင်တောက်ကြသားသမီးတွေအတွက်အဆူနေပြီးအကောင်းဘက်ရောက်သွားပါလိမ့်မယ်ထီထူးမဲ့ဆိုလို့ရှင်တော့ဗာပြီးခဲ့တဲ့လကျွန်တော်ပြောသွားတယ်တရင်ကျွတ်ဖယားနဲ့တရင်ကျွတ်အခုကတော့တဆောင်မုံတဆောင်တိုင်းတဆောင်မုံလည်းဖြစ်တယ်တဆောင်တိုင်းလည်းဖြစ်တယ်မီးထွန်းပွဲလည်းဖြစ်တယ်တော့မီးထွန်းပွဲထူးရင်လည်းထူးတဆောင်တိုင်းထူးရင်လည်းထူးကထေရာသည်နှစ်ခွန်မာတုံးထူတဲ့အတွဲကြီးကတော့ကံကောင်းပါလေထူးပါတောက်ကြသားသမီးတွေအတွက်အကောင်းဆုံးကိစ္စအရောင်ကတော့ဒီကာလမှာအဖြူရောင်နတ်ပြာရောင်ရွှေရောင်နောက်တစ်ခါဒေါင်းလိုက်ချင်းဒီအပွင့်အဖွဲ့ပါတာတွေလူကိုယ်တစ်စိကောင်းတာတွေဟုတ်ပြီပါဖြစ်နိုင်ရည်သက်စီပန်းသက်စီတွေလုပ်ပြီပါငှက်ကလေးငါးလေးလုပ်ပြီပါအရေးကြီးတဲ့ကိစ္စတော်တော်များများတနေ့နေ့ဆယ်ခွဲနဲ့ဆယ်နှစ်ကြာမှဆောင်ရွက်ပါတို့မဟုတ်တောက်ကြနေ့မှာသင်္ဃာနေ့ဒီမှာဆောင်ရွက်ပါအားလုံးသောကဘာသူဘွာသားတောက်ကြနေနံဘွားများဒီရန်ခင်တောကခင်ကံကောင်းခြင်းတွေရောက်ရှိလာပါစေချမ်းသာမှုတွေနဲ့သံတော်မူလနဝမလာကြီးမှာပြည့်ပြည့်စုံပါစေလို့ဆုတောင်းလိုက်ပါဆက်လက်ပြီးတော့ဆနေနေနံသာသမီကံသာတာဟောပါမှာကဘာမှာရှိတဲ့ဆနေနေနံသာသမီအားလုံးလောင်ပိတ်မွန်ကြက်ချင်းလို့ခေါ်တယ်ရှေ့သူကခက်နောက်သူကခက်ကိုကြောင့်မဟုတ်တော့ပြဿနာတွေရောက်လာမယ်အမှုလို့ပြဿနာတွေရောက်လာမယ်တာဝန်အတစ်တွေဝင်တော့ဝင်မှုတွေပြည်လာဝင်နှန်းရရဒီမှာအလုဟောင်းနေရာဟောင်းပြဿနာဟောင်းအတမျိုးအလုတဲ့နေရာတဲ့တာဝန်တွေကတမျိုးပြည်လာကိုယ်ပိုင်စီးပွားရေးသမားတွေကိုပုံမှန်ရောင်းဝယ်နေရာတွေထိတ်ထုတ်ခံရတာရောင်းမရဝယ်မရဖြစ်တာစီးပွားတဲ့လုပ်ငန်းတွေလုပ်မယ်ဆိုတော့လည်းအဆင်မပြေတာအဖာကြီးတွေအချိုးအနှောင်တွေအစီသေးခံရတာလေအဲ့ချာတဲ့မှာငွေကြေးဆိုင်ရာလက်ပတ်မှုတွေနှီးကွေးသွားတာရက်တန့်သွားတာက
ကျမကြီးကြတော့လဲနှလုံးရောကသွေးသူစီကျူကြောက်ကတ်ဓာတ်ကြီးလာမယ်ခလေးငယ်လေးတွေတောင်မှဘာမှမပဲနဲ့အရေပြားရောကသွားရောကတွေဖြစ်မယ်မိမငယ်လေးတွေသွားတာလာတာနေတာထိုင်တာတရိသာကိုဘကိုပုံမှန်သွားလာနေတာတောင်မကောင်းပြောမကောင်းဆိုနဲ့အပုံနဲ့ထွက်တတ်ဒီကာလမှာသတိဝရိယနဲ့နေနိုင်မှတိုင်အောင်ကြစီပွားရေးကျမကြီးလူမှုရေးတွေဟာပူနေမြဲကြားနေမြဲရှိတိတ်ပြီးတော့လှုပ်လို့ပြောင်းလို့သွားလို့လာလို့ရင်းနေလို့မကောင်းသေးဘူး။ပြည်ပနိုင်ငံမှာရှိနေတဲ့ဆန္ဒသမီးတွေရှိတဲ့အလို့ရှိတဲ့နိုင်ငံရှိတဲ့အခြေအနေမှာနေနေနေပါ။ချွေတာလို့ပြောင်းတာလို့ခုံတာလို့ကူးတာလို့မလုပ်နဲ့အောင်ဒီစင်ပါကြမှာအဆင်ပြေမှာ။ဘာဒီကြားကာလမှာပြည်တွင်းမှာရှိတဲ့လူတွေလည်းအမှုမပြောင်းနေပါ။အလို့အကိုင်စီးပွားရေးတွေကိုထိမ့်မှာကုန်တယ်များကုန်တယ်ရေးများအထူးသတိထားပါ။ကာကိစ္စငွေကြေးစည်းကွက်အတိအနအတန်ထွက်ပစ္စည်းအရောင်းဝယ်ပွဲစားအမှုပညာသတိထားပါမိမိစကားတစ်လုံးနဲ့ညက်သွားတာလေမိမိကိုယ်တိုင်ကလည်းမိဘဘူဘွားဆရာသမားတွေကိုအမားကျူးလွန်တာအမားပြောမိတာထင်မြင်လွဲမှားတာဆရာမမိဆွေအမားတွန်းချမဲ့လူတွေရှိနေပါတယ်ဒါကြောင့်သတိဝရိယနဲ့နေပါနေတတ်ရင်ကြည်နတ်ချရပါမနေတတ်ရင်အပုန်းနှထွက်မဲ့အချိန်ဖြစ်ပါအဝေးရမယ့်အကြောင်းတွေကဒီချိန်မှာနှက်ပြားတွေနီနူတွေခဲရောင်တွေဝတ်ပါအကြောင်းဖြောဖြောတွေမဝတ်ပါနဲ့တကားနည်းနည်းပြောပြီးတော့လူပြင်ခွင်းကနေဖြောက်ပြီးတော့အေးချမ်းချမ်းလေးနဲ့ကိုယ့်အိမ်ကိုယ့်ရာကိုယ့်နေရာလေးမှာငြိမ်သက်စွာဖြင့်ဘာသာရေးလုပ်ရင်အညာအားလုံးလွတ်သွားပါလိမ့်မယ်ထီးပြက်ဖဏပြက်တွေစွန့်ပစ်ပါဒီကာလမှာဆောင်းအားမှာနေ့တိုင်းနေ့တိုင်းပေးရွတ်ပါလက်ဖက်တစ်ပွဲလိမ်မော်ရီတစ်ခွက်ဖယောင်းတတိုင်းဆန္ဒရောက်တိုင်းလှူပါမိကြီးဖာကြီးတွေများထမေအေးကြီးလျှော်ပေးပါဆရာသမားတွေခင်မွန်းကြီးဆယ်ပါးကိုလိုက်လိုက်လဲလဲမပြင်းမမိအောင်သတိထားပါမချတောင်းမှန်ပါထီထိုးခြင်းနဲ့ဆိုတော့ခွန်လေးငါးပတ်လည်းထိုးပါကဘာမာရောမြန်မာမာရောရှိနေတဲ့ဆန္ဒနေနာတာလုံးကြီးအလုံးတောကခတ်သိအပုခတ်သိမကောင်းတာကြီးရှောင်နိုင်ပြီးကင်းစင်လွတ်ပြောက်ပြီးချမ်းသာဒုက္ခလူတတ်ရပြည့်စုံပါစေလို့ဆုတောင်းလိုက်ပါတယ်